မင်္ဂလာပါဒီနေ့တော့ဘိုးကြီးကဆွနွေးကျင်လာကတော့နွေဦးတော်လာရင်းနဲ့ဒရုန်းနီးပညာတော်လာရင်းကိုခင်မိမိလောက်မှဖြစ်တော့မယ်ဒီတိုင်းသမယောကြလောက်ပြီမဆိုရင်မလွယ်ဘူးအဲ့တော့စကားစားလဲသူရှမ်းမြောင်မှာလည်းသူ drone နဲ့ခံလိုက်ရ drone တွေနဲ့ဒီသုံးတော့ခါကြတော့ပထမဆုံး drone တွေတက်ခိုက်တယ်တက်ခိုက်ပြီးတော့ခါကြတော့နောက်ကျမှသမယုတ်ချက်လက်နဲ့လက်လက်နဲ့လူတွေဝင်ရောက်လို့တက်လိုက်တော့စက္ကစစစ်တပ်တွေအခုပြိုကွက်ကုန်တာအခုလည်းတူတူပဲကရင်ပြင်းနေအဲ့အဲ့ဒါအပြင်ဒီစကိုင်းတိုင်းမှာလည်းတချို့နေရာတွေအဲ drone နဲ့တက်ခိုက်တယ်မြောင်လို့ဘာလို့ MRE ဆိုအဲ PDF တရားရကောင်းမှလည်းဟိုတလောတော့ဒီရကောင်းစစ်ထဏာချုပ်ကို drone နဲ့လှမ်းပစ်လိုက်ပေးတယ်အဲ့ဒီတော့ drone နိပညာကိုကျူသာပြခချတော့ခင်မိအောင်နီးစနစ်တွေကိုလေ့လာပြခချတော့တချို့လဲဟိုမှာပါတယ်လေ AI နီးပညာနဲ့ drone နဲ့ AI နီးပညာပေါင်းစပ်ပြလုလိုက်ရင်လဲတရုတ်ကိုခင်မိသွားမယ်အဲ့တော့ NUG ရလဲခင်မိတဲ့စနစ်ကိုဒီစီမူလန်ဥပဒေထွက်တဲ့အခါကျတော့လူငယ်တော်များများကဒီဒေါ်လာကြီးတွေဝင်ရင်းလဲလာတယ်အဲ့ဒေါ်လာကြီးတွေဝင်မဲ့လူငယ်တွေထဲမှာ drone နီးပညာတို့တက်ကြွတဲ့လူငယ်တွေလည်းပါလာမယ်အဲ့တော့အဲ့ဒီပြီးအခု NUG ကူညီနေတဲ့ပကဖာလို့ပအဖာလို့အဲ့ဒီအဖွဲ့တွေကိုဒီစကိုင်းတိုင်းမှာယူမယ်မထားပဲနဲ့စကိုင်းတိုင်းမှာကျက်ပြည်ပြလမြာအဖွဲ့အမျိုးစုံစုံနဲ့ APS DF လက်ရှိအမျိုးစုံနဲ့ဂလုံးလက်ရှိငကားလက်ရှိအဲ့ဒီတော့မရှိတဲ့နေရာလေးတွေမှာဥပမာမကွေးတိုင်းလို့မြို့ဝကျွန်းပေါ်လို့မကွေးတိုင်းလို့ဘူးဒီ NUG အနေအချင်းပါအဖာလို့ပကဖာလို့အဲ့ဒီလူတွေကိုလက်နဲ့တဆင်လက်နဲ့တဆင်ပြောခါကြတော့ PDF ဒီနဲ့နောက် drone ပညာနဲ့နှစ်ဖက်ရောပြောခါကြတော့အဲ့ဒီနေရာကိုစမ်းပြောခါကြတော့ဒီကြိုက်ကြည့်ပါအဲ့ဒါဆိုရင်ဒီပူပရခကြတော့လက်လက်နဲ့ယူယူသမန်လက်လက်နဲ့တိုက်ကြတဲ့ပူပရခကြကြည့်ရလိမ့်မယ်လို့ဘိုးကြီးကယူဆလေအဲ့တော့ဒီ drone နီးပညာကိုအခုအချိန်ကမှရုရှားနဲ့ယူကရိန်းမှာလည်း drone နီးပညာတွေနဲ့တိုက်ခိုက်နေကြအဲ့ဒီမှာ AI စနစ်တွေလည်းပါနောက်တစ်ခါကျတော့ဒီကင်မရာတွေကညမြင်နိုင်တဲ့ကင်မရာတွေအဲ့ drone တွေကညမြင်နိုင်တဲ့ကင်မရာတွေတက်စင်စာလူတွေမမြင်နိုင်ဘူးသူတို့တော့မြင်နိုင်တယ်အဲ့ဒီပညာတွေကပေါ်နေအဲ့တော့ကျွန်တော်ယူကရိန်းကလည်းဒီအနက်ရဝစ်စုံတွေနဲ့ဒီညမမြင်နိုင်အောင်လို့သူတို့ကိုသူတို့ဖုံးပွက်ထားရတဲ့ဘဝဖြစ်ရဲ့အဲ့ဒီနိပညာတွေပေါ်ပေါ့အဲ့ဒါလေးဟိုဒီမြန်မာတွေရလဲခင်နဲ့အညီတူးတက်နေတဲ့ခင်မှာလိုက်စစ်မိအောင်လို့လိုက်ပြော့ခါကြတော့လိုက်မှဖြစ်တော့မယ်ကဲတော့ဒီသက္ကစာကြီးကိုယ်တိုင်လဲလူခံလိုက်ရတယ်လေအရှိမြောင်မှာခံလိုက်ရတော့အဲ့ဒီသူတို့ပြည်ပြည်ရနေဝယ်ထားတဲ့
ဒရုန်းတားစီစနစ်ရှိတဲ့ပစ္စည်းတွေသူတို့တက်ဆင်ထားတာပဲဒါပေမဲ့လို့ဒီကဲတိုက်လိုက်တဲ့ခါကျတော့အဲ့ဒီတားစီရေးစီစနစ်ကအလုံးမလုံးအဲ့တော့သူတို့အခက်တွေ့ပြီးတော့ခါကျတော့အဲ့ဒီမှာခံလိုက်ရအများကြီးဒရုန်းတွေအများကြီးလာတဲ့ခါကျတော့ဘယ်လိုလုပ်ကြစီမလဲအဲ့ဒီပြဿနာပဲအုပ်စုလိုက်လာမယ်ဒီဟိုပြားတွေလာတယ်လို့လာမယ်ဆိုရင်ဒရုန်းတွေပြားတွေလာလို့လာမယ်ဆိုရင်အဲ့ဒီပညာရှိသေးတယ်အဲ့ဒီပညာကိုဒီသက္ကသလူအနေနဲ့လောကြောင့်ရုရှားစီလက်တော့အကူကြီးတောင်းရတေယုစီလက်တောင်းရထိုင်လက်အကူကြီးတောင်းရမိသားရက်ခံမြတ်ဗုဒ္ဓရလည်းဝယ်မှုကျူးစားနေရပြန်ရောလူခမညာမှာလဲအဲ့ဒီနိဗ္ဗာန်အခုချိန်ကလူအပ်အဲ့တော့တကယ်တမ်းကျတော့ဒီဒရုန်းလေးလာရင်ဘလူးစနစ်ဒီနဲ့ကာဝယ်နိုင်မလို့မိုက်ခရိုဝေ့စနစ်တို့လေဆာစနစ်တို့လေဆာစနစ်တို့အဲ့လိုစနစ်မျိုးတွေနဲ့ကာဝယ်ကြရတယ်ခင်ဒီခင်မီတဲ့ဒီရုရှားတို့ယူကရိန်းတို့ဒီမှာတောင်နဲ့တောင်တစ်ဖက်နဲ့တစ်ဖက်တိုက်တဲ့အခါကျအဲ့လိုစနစ်တွေနဲ့နောက်တစ်ခါကျသူတို့ AI စနစ်နဲ့လုပ်ထားတဲ့ drone တွေလည်းပေါင်းဆက်ထားတဲ့အတွက်ကြောင့်မို့ဒီလူတွေညမှာမမြင်တဲ့ဟာလေးသူတို့ကမြင်ရတော့ခါကျတော့အဲ့ကြောင့်ဒီလှမ်းပြတော့ခါကျတော့ဒီဝိဒင်းစနစ်ကနေလှမ်းပြတော့ကျတော့ပြီလို့ရလေအဲ့တော့အဲ့စနစ်တွေကြောင့်မို့ခင်မီနီးစနစ်တွေပေါ်ပေါ့အဲ့တော့တော်လိုင်းရင်းမြို့တော်လိုင်းရင်းသမားတွေလည်းလဲတာမန်လက်လက်နဲ့လုပ်မရတော့အဲ့ဒီတော့ဒီ NUG ကလည်းရှာကြံပြောခကြဒီ technology တွေကိုရှာကြံလေ့လာလေ့လာပြောခကြဒီ PDF တွေအခုလာမဲ့ဒီစစ်မှုထမ်းပေါ်ပေါ်လာတဲ့ချိန်ကြအကြောင်းလူအကြောင်းသားတွေအကြောင်းလူတွေကအဲ့လိုနိပညာကိုတက်ကျွမ်းပြီးသားလူငယ်တွေလက်ရှိလေအဲ့ဒီတော့အဲ့ဒီလူငယ်တွေကိုလည်း train လုပ်ပြောခကြတော့ပြေးမယ်ဆိုရင်ပြေးပြောခကြတော့စကိုင်းတိုင်းကြက်နေတဲ့စကိုင်းတိုင်းစကန်တိုင်းမှာတော့ပီဒီအက်ဘောင်းများသာရှိနေတော့ကြံတဲ့တိုင်းပြီးမကွေးလို့အေယာဝလီတို့မြဝချုံဘောတို့အဲ့လီလို့အဲ့ဒီနေရာတွေကိုသေနာကြီးတို့အဲ့လိုနေရာမျိုးတွေကိုပအဖာလို့ပကဖာအဲ့ဒီအဖွဲ့တွေနဲ့ပီဒီအက်ဒီတက်ဆင်ပြတော့ခကြလာသူတို့ကိုအုပ်စုတနေရာစီချထားပြီးမယ်ဆိုရင်ပို့ပြတော့ကောင်းမယ်ထင်လာပဲအဖိုးကြီးနေရာပြန်ကြံပြုတ်ကျင်လာတော့ဒီတိုင်းဒီသမီးဦးကျနဲ့လုပ်နေလို့မဖြစ်တော့လေအဲ့တော့ပြန်လဲဆန်းစစ်လာမယ်ပုံမှန်မျိုးဖြစ်နေတော့ဒီ drone နိပညာနဲ့မြို့တော်လည်းကြီးကိုတော်လွန်ကြပါလို့ပဲဖူးရအစူပြုတ်ကျင်ပါလေ။အဲ့တော့အခုအချိန်ကနေစပြတော့ခကြတော့ဒီမြန်မာလီလက်အကုန်ခက်မိလောင်။အခုရှိပြီးသားလူငယ်တွေကလည်းပြည်ပြပြလူငယ်လေးတွေကလည်းသူတို့နည်းပညာလေးတွေနဲ့အဲသူတို့တီထွင်တော့တဲ့ drone လက်လက်ဒီနဲ့ဒီစက္ကစကိုတတ်တာတွေတချို့ရေစကန်တိုက်တာတို့ဒီအဲ့ဒါမျိုးတွေတိုက်တယ်လို့ခုနောက်ပိုင်းဆိုရင်ဒီစက္ကစရဲ့ leader တွေ leader စကန်နေဦးမွားမိထီလာတို့မော်ဖီတို့လူနေရာမျိုးတွေကိုတက်ပြီမဲ့ဆိုရင်ပူပရအဆင်ပြေမယ်တော်လန်ရဲ့ကြီးလည်းလျင်မြန်စွာအောင်မြင်လိမ့်မယ်အဲ့တော့ဒီ NUG လည်းစီမံခန့်ခွဲပြုခါကြတော့ဒီတနေရာပဲ
တကိုင်းတိုင်းပဲလုံမနေကြပါနဲ့ခြားတိုင်းမကွေးလို့မြို့ဝကျုံဘောလို့အေယံဝလီတို့ကိုတူးချဲ့ပြတော့ခါကြတော့ဒီဒရုလက်နဲ့ကိုနိပညာစစ်နဲ့မူဒေါ်လာရဲ့ကြီးကိုဆင်လွှမ်းမယ်ဆိုရင်အောင်မြင်နိုင်မယ်ထင်ပါကြောင့်သတိသောင်းဖူးကြီးကပြောကြားလို့ပါခင်ဗျာကျေးဇူးတင်ပါတယ်